လုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာဒီ Node ကျွန်တော်တို့ရဲ့ Node application လေးတွေကို split screen လေးအသစ်ထပ်ထည့်ပါမယ်အဲ့တော့ကျွန်တော်ဒီ split screen ထဲမှာဆိုတော့ကျွန်တော်ကဒီ screen ရဲ့အောက်မှာ split screen ဆိုပြီးတော့ file လေးတစ်ခုတည်ဆောက်လိုက်တယ်အဲ့ဒါတည်ဆောက်ပြီးတော့ကျွန်တော်ဒီမှာ images ဆိုတဲ့ folder ရဲ့အောက်ထဲမှာ nodes.png ဆိုတဲ့ဒီ icon လေးကိုကျွန်တော်ထည့်ထားတယ်အဲ့ဒီ icon လေးထည့်မယ်ဆိုတော့ကျွန်တော်ဒီမှာ passport.yaml ရဲ့ access ရဲ့အောက်ထဲမှာကျွန်တော်ဒီမှာ nodes.png လေးကိုတွားပြီးတော့ထည့်လိုက်တယ် okay အဲ့ဆိုရင်ရပြီကျွန်တော်ဒီမှာ split screen လေးတစ်ခုတည်ဆောက်မယ်အဲ့တော့ဒီမှာ stateful widget လောက်လိုက်မယ်ပြီးကြတော့ကျွန်တော် split screen လို့မပေးရနဲ့ဒီနေရာမှာ node node split screen ဆိုပြီးတော့ရနိုင်မယ် okay ပြီးကြတော့ material ကိုကျွန်တော် import လုပ်မယ် import လုပ်ပြီးတော့ scaffold တစ်ခုတည်ဆောက်လိုက်မယ် scaffold ရဲ့ body center chain နဲ့မှာကျွန်တော်ဗာလေးတော့ထည့်မလဲဆိုတော့အဲ့ဒီ image.access ဆိုပြီးတော့ကျွန်တော်တို့ရဲ့ဒီ node.png file လေးကိုကျွန်တော်တို့ပြပေးလိုက်မယ် okay save မယ် save ပြီးတော့ကျွန်တော်တို့ main ရဲ့ node list screen ကိုမထည့်ဘဲနဲ့ node split screen လေးကိုဒီနေရာမှာလာပြီးတော့ထည့်လိုက်မယ် okay ဒါဆိုရင်တော့ကျွန်တော်ဒီလိုပုံစံလေးရပြီအဲ့တော့ကျွန်တော်တို့ရဲ့ icon လေးကိုနည်းနည်းသေးလိုက်မယ် okay ဒါတော့ဆိုရပြီအဲ့ဒါပြီးတော့ကျွန်တော်တို့ image ကို column လေးနဲ့အုပ်လိုက်မယ်အုပ်ပြီးတော့သူ့ရဲ့အောက်မှာစာသားလေးထည့်လိုက်မယ်နောက်ဆိုပြီးတော့ဒီတိုင်းထည့်ထားနိုင်မယ်okay okay ဒါရက်လည်းကောင်းတော့မကောင်းပါကျွန်တော်ရိုးရိုးတန်တန်ဒီ note ဆိုပြီးတော့ပဲထည့်လိုက်မယ်အဲ့တော့ column ရဲ့ main axis alignment ကို center ကိုပို့လိုက်မယ်okay okay အဲ့တော့ design ကတော့လောလောဆယ်ဒီတိုင်းလေးပဲထားနိုင်မယ် okay အဲ့တော့စာသားလေးကိုနည်းနည်းချသွားအောင်ဆိုပြီးတော့ size ပေါင်းနဲ့ height ကို8ခုလောက်ထားနိုင်မယ်okay အဲ့တော့လောလောဆယ်ဒီတိုင်းလေးပဲထားနိုင်မယ် okay အဲ့ဒါပြီးတော့ကျွန်တော်တို့ဒီ split screen လေးထဲမှာဒီမှာ init state လေးတည်ဆောက်လိုက်မယ်အဲ့ဒီ init state ထဲမှာဘာသွားထည့်မလဲဆိုတော့ future.delay ဆိုပြီးတော့ duration နဲ့ second 2 second စောင့်လိုက်မယ်2 second စောင့်ပြီးတော့ရင် call back အနေနဲ့ဘာကိုတော့ခေါ်လိုက်မလဲဆိုတော့ navigator.off contact.push replacement နဲ့ကျွန်တော်တို့က list page လေးကိုကျွန်တော်တို့တော့ခေါ်လိုက်မယ် okay အဲ့တော့ node list screen လေးကိုကျွန်တော်တို့ခေါ်ပြီးလိုက်မယ်okay အဲ့တော့ကျွန်တော်တို့ကဒီကောင် future function ဖြစ်တဲ့အတွက်ကျွန်တော်တို့ context ကိုဒီနေရာမှာ
mountain နဲ့လာပြီးဆက်ခိုင်းတယ်အဲ့တော့ဒီနေရာမှာဆက်လိုက်မယ် if context ကကျွန်တော်တို့ဒီ mountain ဖြစ်နေတယ်ဆိုမှ okay အဲ့ဒီတော့ဒီကောင်လေးက1နဲ့နေတော့မပြောက်သေးဘူး okay အဲ့တော့ဒီမှာ mounted လို့ပဲရလိုက်ပြီ okay ဒါဆိုရင်တော့ရပြီအဲ့ဒီတော့ကျွန်တော်တို့ restart လေးတစ်ချက်ချလိုက်မယ်တဲ့နဲ့ okay အဲ့တော့ကျွန်တော်ရဲ့ဒီ restart ချတာဆိုတော့ okay နည်းနည်းလေးကျွန်တော်တို့ဆက်လေးနေလို့နည်းနည်းကြာသွားတယ် okay အဲ့တော့ဒီ split screen ကဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ဖွင့်ဝင်ခြင်းမှာအဲ့ဒီ screen လေးပေါ်လာမယ်ပေါ်လာပြီးတော့2စက္ကန့်နေရင်ကျွန်တော်တို့ကဒီ note list screen ကိုရောက်သွားလိမ့်မယ် okay အဲ့တော့နောက်တစ်ခါ restart တစ်ချက်ချလိုက်မယ် okay အဲ့တော့ဒီလိုပုံစံလေးရပြီအဲ့တော့ကျွန်တော်တို့ဒီ split screen ကိုဘယ်လိုပုံစံထည့်လို့ရလဲဆိုတော့ဒီလိုမျိုးကိုယ်တိုင်ရေးပြီးတော့ထည့်ခြင်းနဲ့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ package သုံးပြီးတော့ထည့်ခြင်းနဲ့ရတယ် okay အဲ့တော့ကျွန်တော်တို့ဒီပုံစံလေးနဲ့ထည့်ရတာပို့ပြီးတော့သဘောကျရဆိုတော့ဒီပုံစံအတိုင်းပဲထားလိုက်မယ် okay အဲ့တော့ကျွန်တော်ဒီ split screen လေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးများကြီးတင်ပါတယ်